မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေထိုင်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါတယ်ဖိလစ်ပိုင်ကရွေးကောက်ပွဲတွေမှာတော့ဟော်ဟော်ဒိုင်းဒိုင်းပြောတတ်တဲ့မြို့တော်ပေါ်မှာတော့ Trigo Duterte ဦးဆောင်နေပါတယ်အစ္စလာမစ်နိုင်ငံအဖွဲ့ရဲ့တိုက်ခိုက်ခံရတဲ့တူရကီမြို့တွင်းကစစ်ပြေးဒုက္ခသည်တွေရဲ့အခြေအနေတွေကိုလည်းရှုစားရပါမယ်ကလန်ဒန်မြို့ပေါ်မှာနေစရာအိုးအိမ်မဲ့သူတွေတိုးလာနေပါတယ်။အဲဒီလူတွေကိုနေစဉ်စားစရာရရှိရေးကူညီပေးနေကြသူတွေရဲ့အကြောင်းကိုပါရှုစားပါပါခင်ဗျာ။ဖိလစ်ပိုင်ကသမ္မတရွေးကောက်ပွဲတွေမှာတော့ဟော်ဟော်ဒိုင်းဒိုင်းပြောတတ်တဲ့အသက်82နှစ်ရှိပြီဖြစ်တဲ့မြို့တော်ပေါ်ရော်ဒရီဂိုဒူတာတီကရှေ့ကပြေးနေတယ်လို့ရွေးကောက်ပွဲလေးလာစောင့်ကြည့်တဲ့အဖွဲ့တွေကပြောပါတယ်။ရွေးကောက်ပွဲကာလအတွင်းမှာလည်းဒီကိုင်းတွေဖြစ်ခဲ့ပြီးလူ10ဦးတည်းမှလည်းသေဆုံးခဲ့ရပါတယ်။ကိုမင်းထက်ကပြောပြမှာပါ။ရွေးကောက်ပွဲမှာမဲလာပေးသူအရေအတွက်တော့များခဲ့ပါတယ်။မဲပေးခွင့်ရှိသူ55သန်းလောက်လာပေးခဲ့ကြမယ်လို့မှတ်ပါတယ်။သမရလောင်းဖြစ်ရှေဆုံးကပြေးနေသူကတော့စကားကိုအပြက်ပြောရတဲ့သူတောင်ပိုင်းကတဘောင်းမျိုးတော်ဝင်ဟောင်းရော်ဒရီဂိုဒူတာတေပါ။သူဟာအမေရိကန်ကဒေါ်နယ်ထရမ့်နဲ့လည်းအနှိုင်းခံရသူပါ။မဲဆွဲချိန်ကလည်းသူကခတ်တင်းနေမှာပဲ။ဒူးစရိုက်ကျူးလွန်သူတွေကိုအသေးသက်ပြင်မယ်။သူလှုပ်ခိုင်းတာမလို့ရင်လွှတ်တော်အမတ်တွေအကြံပြုချက်တွေလည်းသူနားထောင်စရာမလိုဘူးလို့ပြောခဲ့သူပါ။ပြည်တွင်းမှာအကျင့်ပြက်လက်စားမှုတွေကိုစိတ်ပြက်နေသူမဲဆန္ဒရှင်တွေကြားမှာတော့သူရေပန်းစားပါတယ်ဒူတာတေဟာတိုင်းပြည်ကိုခေါင်းဆောင်ဖို့တင့်တော်သူပါသူကငြိမ်းချမ်းတည်ငြိမ်ရေးကိုဖော်ဆောင်ပေးနိုင်မှာပါဒူတာတေကိုမကြိုက်ကြသူတွေလည်းအများကြီးပါဒါကတော့မနီလာမြို့လယ်ကောင်ကသူ့ကိုစန့်ကျင်ဆန္ဒပြတဲ့မြင်ကွင်းတစ်ခုပါတက်တန်းစီလိုယာရုကဆင်းပေးရတဲ့သမရဘနစ်နိုအကွီနိုလှုပ်ပေးထားတဲ့စီးပွားရေးတိုးတက်မှုတွေဒူတာတေကြောင့်နောက်ပြန်ဆုတ်သွားမှာကိုလည်းဆိုရင်ကြပါတယ်အနာရှင်ဖာဒီနန်မာကို့စ်1986မှာယာရုကဆင်းပေးခဲ့ရခြင်းကစလို့နောက်ထပ်အနာရှင်တယောက်တက်လာမှာကိုပြည်သူတွေကြားဆိုရင်မှုတွေရှိပါတယ်။အခုတော့အဲ့ဒီမာကို့စ်ရဲ့သားဘွန်ဘွန်ကဒုတိယသမ္မတနေရာအတွေ့ဝင်အရွေးခံပြီးစစ်တမ်းတွေအရတူနိုင်မဲ့ပုံနဲ့ရှိနေပါတယ်။ယူကော့ဘွေကာလာအတွင်းအကြမ်းဖက်မှုတွေကြောင့်လူ15ဦးသေဆုံးခဲ့ပြီး4000လောက်လည်းဖမ်းခံထားရပါတယ်။အခုယူကော့ဘွေရဲ့နောက်ဆုံးအဖြေကတော့အင်္ဂါနေ့လောက်အထိသိရအောင်မှမဟုတ်သေးပါဘူးခင်ဗျာ။ကျွန်တော်မြင့်ထက်ပါပြခဲ့တဲ့သတင်းနှစ်ပတ်အတွင်းမှာဆီးရီးယားနယ်စပ်ဘက်ကပစ်လွှတ်လိုက်တဲ့ဒုံးကျည်တွေတူရကီမြို့တစ်မြို့ဖြစ်တဲ့ Kilis ချဲကိုနေတိုင်းဆိုသလိုကျနေပါတယ်။ January လကစပြီးအဲ့ဒီမြို့ကိုဖိခတ်ခံရတာအချိန်80ကျော်ခဲ့ပြီဖြစ်ပါတယ်။လူ22ဦးတည်းမင်းသေဆုံးခဲ့ရပြီဖြစ်ပါတယ်။အဲ့ဒီ Kilis ချဲတစ်ဖက်ချမ်းမှာရှိနေတာကတော့ Islamic နိုင်ငံအဖွဲ့ကထိန်းချုပ်ထားတဲ့ App ဒေသပါ။မေဆန်နီကဆက်ပြောပြပါပါ။ကီလစ်မြို့မှာတော့နေစဉ်လို့လို့အမြောက်ဆန်တွေကျနေပါတယ်။အထူးသဖြင့်ပြီးခဲ့တဲ့လဆိုရင်ဆီးရီးယားနယ်စပ်ကနေတိုင်းနီးပါးအမြောက်ဆန်တွေဖြစ်ပေါက်ခဲ့ပါတယ်။မြို့ကန်တွေအဖို့ဘယ်နေရာနေရမှန်မသိလောက်အောင်ကိုဘုံတွေထိမှန်ထားကြတာပါ။ဒီတိုက်ဆိုရင်အမြောက်ဆန်3-4ခုလောက်စိုးစိုးရွားရွားထိမှန်ခဲ့ပါတယ်။သိပ်မကြခင်မှာတော့မိသက်ကားတွေရောက်လာပါတယ်။ဒါမျိုးဟာကီလစ်မြို့မှာနေစဉ်မြင်တွေ့နေရတဲ့မြင်ကွင်းဖြစ်လာနေတော့မြို့သူမြို့သားတွေလည်းတိခန့်နိုင်စွမ်းမရှိကြတော့ပါဘူး။မနက်လဲဘုံကြညလဲဘုံကြနဲ့ကလေးတွေဟာအရန်ကြောက်နေပြီလို့ဒီလူကပြောပါတယ်အမြောက်ဆန်လာတဲ့ကြားလို့အထဲကိုပြေးဝင်ကြဖို့ဒီအမျိုးသမီးကြီးကအော်နေတာဖြစ်ပါတယ်မိနစ်20လောက်အကြာမှာနောက်ထပ်အဆောက်အုံတစ်ခုဘုံထိမှန်ခဲ့ပါတယ်ပြီးခဲ့တဲ့ဇန်နဝါရီလကစပြီးကီလစ်မြို့မှာအမြောက်ဆန်80ကျော်ကျရောက်ခဲ့ပြီးလူ20ထက်မနည်းသေဆုံးခဲ့ရပါတယ်ဆီးရီးယားလူမျိုးပေါင်း3000ကျော်ကိုလက်ခံထားတဲ့ကီလစ်မြို့ဟာမကြသေးခင်အချိန်အထိငင်းချမ်းငိမ်သက်မျောလင်းချက်တွေရှိနိုင်တဲ့မျိုးလေးဖြစ်ခဲ့ပါတယ်။မူရင်းနိုင်ငံကနေဒီကိုစစ်ကြောင်ထွက်ပြေးလာခဲ့ကြတဲ့ဆီးရီးယားလူမျိုးတွေအတွက်အခုအချိန်ထိစစ်နဲ့မကင်းနိုင်ကြသေးပါဘူး။ဒီကလေးကလည်းဆီးရီးယားမှာဘုံတွေပေါက်လို့ဒီကိုထွက်ပြေးလာတာဒီမှာလည်းဘုံတွေပေါက်နေတယ်လို့သူကပြောပါတယ်။ဇာဟာရာဟာငါးနှစ်အရွယ်သမီးလေးကိုမကြသေးခင်ပေါက်ကွဲမှုတစ်ခုအတွက်မှဆုံးရှုံးခဲ့ရပါတယ်။စစ်ဘေးကိုပြေးလာကြတဲ့ဒီလူတွေအဖို့စစ်ကသူတို့နောက်ကိုလိုက်တဲ့အခြေအနေမှာကြာရောက်နေတာဖြစ်ပါလိမ့်ရှင်။ကျမမီဆန်နီပါရှင်။ကိုရိုချာနိုင်ငံကသတင်းတွေကိုဆက်ပြီးရှုစားကြတာပေါ့ခင်ဗျာ။မြောက်ကိုရီးယားနိုင်ငံကသတင်းပို့နေတဲ့ BBC သတင်းတောက် Rupert Wiffick Hills ရဲ့အဖွဲ့ကိုတောက်ချာနေကအစိုးရအာဏာပိုင်တွေက၈နာရီကြာစစ်ဆေးမေးမြန်းခဲ့ပြီးတောက်မှလက်မှတ်ထိုးခိုင်းခဲ့ပါတယ်။မြောက်ကိုရီးယားဘက်ကသူဟာအချက်လက်တွေကိုကြောက်ကြပြန်လုပ်ပြီးတိုက်ပြည်ကောင်းဆောင်မှုနဲ့စနစ်ကိုဝေဖန်ခဲ့တယ်လို့ဆိုပါတယ်။ခုတော့သတင်းတောင်းတဲ့အဖွဲ့ဟာမြောက်ကိုရီးယားနိုင်ငံတွေကပြန်လည်ထွက်ခွာလာနိုင်ခဲ့ပြီဖြစ်ပါတယ်။ Greece ကိုနောက်လာမှာကုညီကိုရီ
ထပ်ပေးဖို့အတွက်ဂရိစာအရင်ရည်မှန်းထားခဲ့တဲ့ပြုပြင်ပြောင်းလဲမှုတွေကိုလုံလုံလောက်လောက်လုပ်ခဲ့ရလားဆိုတာကိုယူရိုဇွန်ဝင်ကြီးတွေကလေ့လာဆန်းစစ်နေပါတယ်။ဒင်းဂရီတွေကတော့ပါလီမန်ကပြင်ဆင်လာစားတဲ့အခွန်ငွေနဲ့ပတ်သက်ပြီးပြောင်းလဲမှုတွေကိုအတည်ပြုပေးလိုက်ပါတယ်။တစ်ချိန်တည်းမှာပဲပါလီမန်အပြင်ဘက်မှာလည်းရဲနဲ့ဆန္ဒပြသူတွေအကြမ်းမှရင်ဆိုင်မှုတွေဖြစ်ခဲ့ကြပါတယ်။ဒီနေ့ဗုတ်ထူးဂျိုဟာနေရဲရှိကနေခက်လက်ဖြတ်သွားဖို့ကိုကဘာကနေမြင်ကြရဖို့ရှိပါတယ်။ဒီလိုမြင်ရဖို့ဆယ်စုနှစ်တခုမှတစ်ခါနှစ်ခါလောက်သာရှိပြီး9နာရီလောက်အချိန်ရမှာဖြစ်ပါတယ်။တကယ်လို့သာရာသီဥတုကောင်းလို့ကောင်းကင်မှာတိမ်ဆင်းနေတော့ဥရောပ၊အာဖရိကနဲ့အမေရိကတိုက်တွေကနေမြင်ကြရမှာပါခင်ဗျာ။လန်ဒန်မြို့ပေါ်ကအင်ဂျီမဲ့သူတွေကိုကျွေးမွေးပေးနေတဲ့ Sikh ဘာသာဝင်တွေကအခုဆိုသူတို့ကျွေးမွေးမှုတွေလုပ်နေသူတွေဟာမနစ်ကတည်းကနှစ်ဆပူများလာပြီလို့ဆိုပါတယ်။အင်္ဂလိပ်ကုလုံးမှာဆိုလဲအိုးအိမ်မဲ့သူအခြေအတွက်ဟာ30ရာခိုင်နှုန်းလောက်တိုးလာပြီးအဲ့ထက်က၄ဘုံတစ်ဘုံဟာလန်ဒန်မြို့မှာဖြစ်ပါတယ်ကိုဘိုဘိုကဆက်ပြောပြမှာပါလန်ဒန်ကအင်္ဂလိပ်မဲ့တွေအတွက်စားစရာပူပူနွေးနွေးပါသူတို့တွေဒီစားစရာတနက်ဟာတနေ့လုံးစားလဲဖြစ်သွားနိုင်ပါတယ် five months pregnant ကျမမှာကိုဝင်၅လရှိနေပြီကျမအငတ်မခံနိုင်ဘူးမမွေးသေးတဲ့ဘိုက်ထဲကကလေးကိုလည်းအငတ်မခံနိုင်ဘူးဒါကြောင့်ဒီစားစရာရဖို့အရေးကြီးပါတယ်ဘယ်မိခင်ဖြစ်ဖြစ်သူတို့ကလေးတွေကိုဗန်နီနဲ့မဆိုကာကွယ်ဖို့စူးစမ်းကြမှာပဲ Yes please ဖရန်တီဘလာဟာလူ350စာစားစရာတွေဝေပေးနေတဲ့ Sikh လူမှုစောင့်ရှောက်ရေးအဖွဲ့ကလိုအပ်ပြီးတယောက်ပါစားစရာတွေခမဲ့ဝေပေးနေတာ၄နှစ်တောင်ရှိသွားပါပြီပြီးခဲ့တဲ့12လအတွင်းမှာစားစရာဝေပေးနေရတဲ့လူရေအတွက်က2ဆတောင်ထိုးလာနေပါတယ်ဒီနေရာကိုလာပြီးတစ်ပတ်3ချိန်အင်ဂျင်မဲ့တွေကိုစားစရာဝေပေးပါတယ်အင်ယာမဲ့တွေတင်မကအခြားအခက်ခဲဖြစ်နေတဲ့သူတွေအတွက်လည်းဝေပေးပါတယ်ဒီလူတန်းထဲမှာစိတ်မကျန်းမာတဲ့သူစိတ်ကြယောဂါတဲ့လောင်ကစားမွေးဆေးဝါးနဲ့အရက်စွဲနေတဲ့သူတွေလည်းပါပါတယ်စားစရာတွေချက်ပြုတ်နေတဲ့နေရာကလန်ဒန်နောက်ပိုင်းကဒီ Sikh ဘုရားကျောင်းမှာပါဒီဘုရားကျောင်းကနေ Sikh ထုံးစံလန်ဂါလို့ခေါ်တဲ့တသက်လိုဟင်းတွေချက်လှူနေတာရာစုနှစ်နဲ့ခင်းနေပြီဖြစ်ပါတယ်ဒီနေရာကိုလာတဲ့ဘယ်လူမျိုးဘယ်ဘာသာမဆိုလူတိုင်းလူတိုင်းစားစရာတွေကိုယူလို့ရပါတယ်။လန်ဒန်မှာလမ်းပိအိမ်နေရတဲ့သူတွေများများလာလို့အရင်တုန်းကဖျားเจ้าမှာဝေနေတာကနေပြီးတော့မြို့လေလမ်းတွေပေါ်ထိသွားပြီးဆက်ဝေသွားဖို့သူတို့ဖွဲ့ဆုံးဖြတ်ခဲ့ပါတယ်။သူတို့ရဲ့အခုစီစဉ်ကတော့လိုအပ်နေတဲ့သူတွေရှိရာကိုစားစရာတွေရောက်ပို့ပေးသွားဖို့ဖြစ်ပါတယ်။ကျွန်တော်ဘိုးဘိုးပါ။ခုတော့အောက်စားသမီးတွေကိုဆက်ရှူစားအောင်ပါခင်ဗျာ။မနေ့ကကစားကြတဲ့ Premier League ပွဲမှာတော့ Manchester City နဲ့ Arsenal တို့နှစ်ကိုးစီသေးကြခဲ့ပါတယ်။အဲဒါကြောင့်လည်းအခုဆိုရင် Man City နောက်နှစ် Champions League ဝင်ခွင့်ရရေးကိုချိန်ချောက်ခံနေရပါပြီ။လက်ရှိ Man City ဟာနံပါတ်၄နေရာမှာရှိနေပါတယ်။ဒါပေမဲ့သူ့အောက်က Man U ကနံပါတ်အကွာမှာတပွဲလျှော့ကန်ထားတာမို့မနေ့ဖန် West Ham ကိုနိုင်ရင်နံပါတ်၄နေရာကိုအစားထိုးသွားနိုင်ပါတယ်။ Tennis နဲ့ဆက်ရရင်တော့ကမ္ဘာနံပါတ်၁ Novak Djokovic ရောက်2016တွင်ပထမဆုံးဖလားတစ်လုံးရသွားခဲ့ပါပြီ။မက်ဒရစ်ဘက်မှာလက်ရှိချန်ပီယံအန်ဒီမာရေကိုဘောလုံးပွဲမှာအနိုင်ကစားပြီးရယူသွားတာပါ။သူဟာပြင်သစ်အိုးပန်ပြိုင်ပွဲမှာပထမဆုံးအချိန်ဘိုးဆွဲနိုင်ဖို့အတွက်ကြိုးစားနေတာဖြစ်ပါတယ်။အခုပတ်ထဲမှာရောမမြို့မှာနောက်တစ်ပွဲထပ်ပြိုင်ဦးမှာပါ။ရှုံးခဲ့ရတဲ့အန်ဒီမာရေဖို့တော့ကမ္ဘာနံပါတ်၄နေရာကိုရော့ဂျာဖက်ဒရယ်ကိုဖယ်ပေးလိုက်ရပါတယ်။လက်ဝဲသတင်းနဲ့ဆက်ရမယ်ဆိုရင် WBC ရဲ့ Welterweight Champion Danny Garcia နဲ့မချေပွဲထုတ်ဖို့ပြည်ရှက်လက်ဝဲသမားအမီယာခန်ကကြံစည်နေပါတယ်။သူကပြခဲ့တဲ့စနေနေ့ကမက္ဆီကိုလက်ဝဲကျော်ဆောလ်ကနဲလိုအာဗရက်စ်ရဲ့အလဲထိုးခံခဲ့ရပြီးတဲ့နောက်မှာလက်ဝဲလောကကအနားယူတော့မဲလို့ခံမှတ်နေရတဲ့ပတ်သက်လို့ညင်းဆိုလိုက်တာပါ WBC ရဲ့ middle weight သရဖူလူပွဲမှာ6ချီမြောက်မှာခန်းထားအလဲထိုးခံလိုက်ရပြီးတဲ့နောက်ဆေးရုံပါပို့ပေးခဲ့ရပါတယ်ခဲခုတော့လူပြန်တယောက်အကြောင်းကိုရှုစားရအောင်ပါ Frankie Zapata လို့ခေါ်တဲ့အဲ့ဒီလူကသူကိုယ်တိုင်တီထွင်ထားတဲ့ hoverboard နဲ့ပြန်တန်းသွားတာပါကမ္ဘာစံချိန်တော်တင်လိုက်ပါသေးတယ်သူက jet power သုံးတဲ့ hoverboard ဟာတနအီကိုကီလိုမီတာ150နှုန်းနဲ့ခေးနေနိုင်တယ်လို့ဆိုပါရခင်ဗျာ။ BBC မှာပါရဲ့နောက်ဆုံးအသတင်းတွေတက်ပုံတဲ့ video တွေကိုတော့ www.bbcburmese.com မှာတွေ့ရဖတ်ရှုနားဆင်နိုင်ပါတယ်။နိုင်ပါသတင်းတွေပြင်သစ်လွှင့်အစီအစဉ်တွေနဲ့အထူးအစီအစဉ်တွေကိုလည်းတစုတစည်းရဖော်ပြထားမှုအပါတရာကြည့်ရှုနားဆင်နိုင်ကြပါတယ်။ကိုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါရခင်ဗျာ။ဒီစီပြည်သက်များတဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်တပြားချမ်းသာရွှင်လန်းပါစေခင်ဗျာ။